Hello, Mingla. One Django episode 2 Library Advanced Task List Create Tutorial ပြမှာဖြစ်ပါတယ်။အဲဒီ2018version 2018ဖြစ်ပါသည်။တကယ်လို့ developer designer ရဲ့အလုပ်တွေရှာနေလို့ရှိရင်မြန်မာ dev.com မှာအလုပ်တွေရှာဖွေနိုင်ပါတယ်။ဒီနေ့ကျွန်တော်ဖတ်ပြောမှာလဲဆိုတော့Advanced Library Advanced Task List ပေါ့နော်။ပထမဆုံး library install လုပ်မယ်ပြီးရင် database setup လုပ်မယ်ပြီးရင် model create လုပ်မယ် migrate လုပ်မယ်အရင်တစ်ခေါက်တော့ဒီလောက်ထိဆိုရင်ရှေ့မှာလောက်ခဲ့ဦးရဆိုရင်ဒီလောက်ထိတူတယ်ပေါ့ဗျာပထမဆုံး3ခုအဲ့ဒါပြီးသွားတဲ့အချိန်မှာ authentication ရောက်တဲ့အချိန်မှာအရင်ပထမဆုံးကကျွန်တော် authentication မပါဘူးပြီးရင် controller ထဲမှာမရေးခဲ့ဘူးကျွန်တော် router ထဲမှာရေးခဲ့ပြီးရင် view တွေ layout တွေထားတဲ့ဒီ stage ကတော့အရင်နဲ့အတူတူပဲပြီးရင် store tags in db validate ဒါလည်းအတူတူပဲအရင်မှာစေခဲ့ပြီးရင် display access tags ဒါတွေလည်းအတူတူပဲ delete tags create လုပ်တာလည်းအတူတူပဲဒါပေမဲ့ create tags policy ဆိုတော့ဥပမာထားတော့ဒီ tags တစ်ခုခုကိုခင်ဗျား create လုပ်လို့ရှိရင်ခင်ဗျားပဲပြင်လို့ရမယ်ကျွန်တော်က create လုပ်ထားလို့ရှိရင်ကျွန်တော်ကပဲ delete လုပ်လို့ရမယ်ဒါမျိုးလုပ်မယ်ဘယ်လိုရေးမလဲဆိုရင် app provider org service provider မှာ tax policy create သွားလုပ်ပြီးဒါမျိုးကြီးညာပြရမယ်ပြီးရင်ကျွန်တော်တို့ရဲ့ delete method မှာ authorize လုပ်ရမယ် okay ပထမဆုံး application စလုပ်ဖို့အတွက်ကျွန်တော်တို့library application အသစ် create လုပ်ပါမယ် library new intermediate ဆိုပြီး run လိုက်ရင်ကျွန်တော်ဒီမှာ Crafty application ဆိုပြီးတော့ install လုပ်သွားပါလိမ့်မယ် internet connection ပေါ်မူတည်ပြီးအချိန်နေငယ်ကြာလိမ့်မယ်ကျွန်တော်ကတော့ install လုပ်ပြီးသားဖြစ်တဲ့အတွက် control C နဲ့လိုက်တယ်ပြီးရင်ကျွန်တော် cd နဲ့ intermediate ဆိုတဲ့ folder ဝင်လိုက်တယ်ကျွန်တော်ကဝင်ပြီးသားဖြစ်တယ်ခင်ဗျားတို့မှာဆိုရင်ခင်ဗျားတို့ပေးလိုက်တဲ့နာမည်မှာဝင်ရမယ်ပြီးရင်ကျွန်တော် supply tab နဲ့ဖွင့်လိုက်တယ် okay supply tab နဲ့ဖွင့်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော် .env ကိုသွားလိုက်တယ်ပထမဆုံးအားလုံးဆိုရင်ကျွန်တော် database setup လုပ်ရမယ်ခုနက read မှာကျွန်တော်ရေးခဲ့install လုပ်မယ် database setup လုပ်မယ် .env မှာအရင်ကလည်း setup လုပ်ပြီးသားဒါလောလောလေး db intermediate လုပ်ပြီးသားမြင် int ကစလုံးပေါင်းမှားနေတယ် intermediate my actual database intermediate okay ဒီမဲ့ username က root password ကျွန်တော်ဆက်မထည့်ထားဘူးပြီးရင်ဒီကောင် exit ထွက်လိုက်မယ် php artisan migrate လုပ်လိုက်မယ်စလုံးပေါင်းမှာနေ php artisan migrate လုပ်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့လာရဲ default ပါရ migration ထဲမှာ users ပါမယ်ပြီးရင် password reset ပါမယ်ဒီကျွန်တော် create လုပ်ချင်တာ tag ဖြစ်တဲ့အတွက် php artisan make more tag ဆိုပြီးတော့ task create လုပ်မယ်ပြီးရင် migration မှာတစ်ခါ create လုပ်ခိုင်းလိုက်မယ်ပထမဆုံး tax model ကိုရင်သွားမယ် app http တွေကဒီကောင်ဘယ်မှာလဲဆို app ထဲက tax ဆိုရယ်ကောကျွန်တော် command p supply မှာဆို command p ပြီးရင် tax ဆိုပြီးတော့ခေါ်လိုက်လို့ရှိရင်ဒီမှာ app/tax.php ဆိုပြီးပြတယ်ပြီးရင်$protected $f available equal to ဆိုပြီးကျွန်တော် name ဆိုပြီးထည့်ခဲ့လိုက် okay migration ဘာမှမရသေးဘူး okay ကျွန်တော် migration ကကျွန်တော် project ရဲ့ database ထဲကဒီမှာရှိရပြီးရင် table string ဆိုပြီးရေးမယ် string name ပြီးရင်ကျွန်တော်ကဒီကောင်ကဘယ် user နဲ့ဆက်လဲဆိုတာရေးမယ် $table integer user id ဆိုပြီးချက်မယ် okay ကျွန်တော်အဲ့ဒါကိုပေါ်နေနဲ့ပို့လိုက်ဒါမျိုးလေးပေါ့ပြီးကျွန်တော်ထပ်ပြီး migrate လုပ်မယ် php artisan migrate ဆိုပြီးလုပ်လိုက်မယ် migrate ဖြစ်သွားပြီ